ဒဇယ်မြို့နယ်စစ်ခွေးတွေရဲ့စခန်းကိုလက်နက်လူအင်အားလာဖြည့်တဲ့စစ်ကြောင်းကို PDF တွေကအနောက်ကနေလိုက်တိုက်တာစစ်ခွေး10កောင်းသေးတယ်နော်သူတို့ရဲ့ဒဇယ်မြို့နယ်အထိုင်စခန်းကိုစစ်အင်အားလာဖြည့်တာလက်နက်ခဲမီးကြောက်အင်အားလူအင်အားလာဖြည့်တာခါတိုင်းဆိုရင်သူတို့လေနဲ့လာလာဖြည့်တာဘောနော်အခုတော့ဘုံဘုံတို့ကားနဲ့လာဖြည့်ပုံရပါတယ်ကားတို့ကုန်းချောင်းတို့လို့เนาะကုန်းချောင်းတို့ကားတို့နဲ့လာဖြည့်အရင်တော့ကတော့သူတို့ကစစ်အင်အားဖြည့်ပြီးဆိုရင်လေနဲ့လာဖြည့်တာများတယ်ပေါ့เนาะတစယ်မြို့နယ်မှာရှိတဲ့အထိုင်စခန်းကိုလူအင်အားလက်နက်အင်အားလာဖြည့်တဲ့စစ်ကြောင်းကို PDF တွေကအနောက်ကနေလိုက်တိုက်တာစစ်ကွေးဆဲကောင်းတော့တည်တယ်စစ်ကွေးဆဲကောင်းတော့တည်တယ်ဆိုးပေါ့เนาะနောက်တစ်ခုကတမိုးဟဲ့ရဲ့သူရိယနေဝန်း Facebook အကောင့်မှာတင်ထားတာပေါ့နော်သူ့ရဲ့ Facebook အကောင့်အစ်စ်ဟုတ်ချင်မှလည်းဟုတ်မှာပေါ့နော်ဒါပေမဲ့ရီရလို့ပေါ့ပေါ့အနေနဲ့ပြန်လဲမျှအဝေးပေးတာပေါ့မိုးဟဲ့ရဲ့သူရိယနေဝန်းဆိုတဲ့ Facebook အကောင့်မှာတင်ထားတာကစီဆိုင်မြို့အပီးသက်ဆုတ်အောက်သွားပြီတဲ့နော်အေးတောင်ကြီးမြို့လည်းမကြခင်ဆုတ်အောက်တော့ပဲစီဆိုင်မြို့အပိဒတ်ဆိုးအောက်သွားပြီတဲ့တောင်ကြီးမြို့လည်းမကြခင်ဆိုးအောက်တော့မယ်တောင်ကြီးဟိုပုံမောင်းမယ်ပင်လောင်းအကုန်လုံးမကြခင်ဆိုးအောက်တော့မှာဖြစ်တယ်ဘာဖြစ်လို့လဲဆိုရင်တိုင်းရင်သားတွေကသူတို့ရဲ့နေမည်တွေကိုသူတို့တိုက်ပြီးယူမှရတော့မယ်ဆိုတော့ကိုသူတို့သဘောပေါက်သွားတယ်သူတို့လိုချင်တဲ့စာချုပ်တွေကိုသူတို့တိုက်ပြီးယူမှရမယ်ဆိုတော့တဘောကိုသူတို့နားလည်သွားပြီနားလည်သွားပြီဖဖို့အရင်တော့ကပြောပြခဲ့မှုပါတယ်တိုင်းသားတွေကိုယ်ပိုင်အုပ်ချုပ်ခွင့်ရတို့เนาะဖက်ဒရယ်ရို့ဆိုတာကလွန်ခဲ့တဲ့နှစ်ပေါင်း86နှစ်ဘုံကြောင်ဆိုင်လုံးကြံခင်ခဲရတဲ့အချိန်မှာအဲ့ဒီစာချုပ်တွေကိုနေဝင်းကအာနာသိမ့်ပြီးတော့သိမ့်ပိုက်ခဲ့တယ်လေအာနာသိမ့်ပြီးတော့သိမ့်ပိုက်ခဲ့တယ်လေအဲ့ဒီစာချုပ်တွေကတတိုင်းဟင်းသားရဲ့စာချုပ်တွေသူတို့ရဲ့ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်လွတ်လပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်အဲ့ဒါတွေကိုနေဝင်းကလော်ဝဲကြီးအုပ်ပြီးတော့တဘူတက်တဘူကြတဘူတက်တဘူကြတဘူတက်နဲ့တစ်ပေါင်း86နဲ့6နှစ်တာကြာညောင်းခဲ့ပေမဲ့တိုင်းသားတွေဟာနိုင်ငံရေးနီးလန်းနဲ့ပဲဖြစ်ဖြစ်တော်လည်းနီးလန်းနဲ့ပဲဖြစ်ဖြစ်နှစ်ခုစလုံးစ조사ခဲ့ပေမဲ့မရရှိခဲ့ပါဘူးမရရှိခဲ့ပါဒီကနေ့တော့ပြည်သူထောက်ခံမှုရနေတဲ့တိုင်းသားတွေဟာဘိုးရာတော်ရေခံလက်တာတော်ဘိုင်းငယ်ဆိုတဲ့အခွင့်အရေးကိုလက်မလွတ်မခံပဲနဲ့เนาะလက်လွတ်မခံပဲနဲ့ဒီကနေ့တိုက်ယူလိုက်တာရက်ပိုင်းလပိုင်းအတွင်းကိုလွမြောက်ဒေသလွမြောက်ပြည်နယ်ဖြစ်ကုန်ကြတယ်เนาะလွမြောက်ဒေသလွမြောက်ပြည်နယ်တွေဖြစ်ကုန်ကြအခုရခိုင်ပြည်ဆိုရင်မကြခင်လွမြောက်ပြည်နယ်ဖြစ်တော့မယ်ကချင်ပြည်နယ်ဆိုလည်းမကြခင်လွမြောက်ပြည်နယ်ဖြစ်တော့မယ်ဟောအခုပအိုးတွေရဲ့ဒေတာတွေဆိုလို့ရှိရင်လည်းပဲเนาะအထုဒေတာ6ခေါ်တာပေါ့နော်အထုဒေတာ6ဆိုလဲမကြခင်လွတ်မြောက်ပြီနေလွတ်မြောက်ဒေတာဖြစ်တော့မယ်ခရလို့ခေါ်တဲ့ဂရင်းနီပြီနေလည်းပဲမကြခင်လွတ်မြောက်ပြီနေဖြစ်တော့မယ်ချင်းပြီနေလည်းပဲမကြခင်လွတ်မြောက်ပြီနေဖြစ်တော့မယ်ပေါ့နော်မုံပြီနေလည်းပဲမကြခင်လွတ်မြောက်ပြီနေဖြစ်တော့မယ်အဲ့တော့ဒီတိုင်းသားတွေဟာသူတို့လိုချင်ခဲ့တဲ့သူတို့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်ဆိုတဲ့စာချုပ်ကြီးကိုဒီကနေ့ပြည်သူထောက်ခံမှုတွေနဲ့အတူတူလက်နက်ကင်တော်လှန်ပြီးတော့ပြန်လဲစ조사နေတာကိုဘုံဘုံတို့တွေ့ရတယ်ပေါ့နော်အဲဒီလိုတိုက်ပြီးမှပဲရမှာလေအခုအာနာသိမ့်မဲအောင်လိုက်စီမှာတိုင်းရင်းသားတွေကအကြိမ်ပေါင်းများစွာ
နိုင်ငံရေးနည်းလမ်းနဲ့သူတို့ရဲ့စာချုပ်ကိုရဖို့အတွက်တောင်းခဲ့တာပဲရမှာမရတာမရဘူးလေမရဘူးဝါဆိုရင်ဘာတောင်းခဲ့လဲဆိုဝါဆိုသူတို့ကိုပိုင်ပြည်နယ်တောင်းခဲ့တယ်ဗိုလ်ချုပ်အောင်ဆန်းပင်လယ်မှာစာချုပ်ချုပ်ဆင်အခါတည်းကဝါသည်ကိုပိုင်ပြည်နယ်ဖြစ်တယ်ဆိုတော့စာချုပ်တွေကရှိပြီးသားဒါကြောင့်ဝါသည်တတိတခြားပြည်နယ်ထဲမှာရှိပြီးသားဗမာပြည်နယ်မှာပြည်နယ်ခုနှစ်ခုမဟုတ်ဘူးတကယ်ဆိုရင်ပြည်နယ်၈ခုရှိတယ်ပေါ့နော်ဝါပြည်နယ်အပါဝင်ပေါ့အဲတော့ဝါဟာပြည်နယ်အဖြစ်မဲအောင်လိုင်းစီမှာတောင်းတယ်မရဘူးအခုသူ့မှန်သူတိုက်ပြီးယူလိုက်တဲ့ခါကျတော့ဘောလို့ဝါပြည်နယ်ဆိုပြီးတော့သူ့မှန်သူတတ်မှတ်လို့ရတာပဲဩအခုကိုကန့်ဒေသပလောင်ဒေသပအိုးဒေသဓနုဒေသလာဟုဒေသနောက်SSPB, SSAA, no, RCSS. သူတို့ကိုယ်ပိုင်အသီးသီးဒေတာတွေရကုန်ဒေတာတွေရအဲ့ဒါဟာလက်နက်ကင်တော်လှန်ရေးကြောက်ပဲဖြစ်တယ်ပေါ့နော်ဒါတွေကိုဘဘောက်နောက်နေပါပဲအကျယ်တွင်ပြောပြပေးမယ်ပေါ့ဒီကနေ့ကတော့ဒါအချင်းလေးလောက်ပဲနော်အဲ့တော့မိုးဟင်းရဲ့ Facebook အကောင့်မှာစီဆိုင်မျိုးတော့အပိသက်ဆွတ်အောက်သွားပြီမကြခင်တောင်ကြီးမျိုးလည်းဆွတ်အောက်တော့ပဲဆိုတော့မိုးအင်းလည်းပဲအေမီဇန်လိုအကြမ်းမြင်နေရလာပြီပေါ့နော်မိုးအင်းလည်းပဲအေမီဇန်လိုအကြမ်းမြင်နေရလာပြီဒါကသိကြပါလေနောက်တစ်ခုကဒါမိုးအင်းရဲ့အကောင့်ပါပဲတင်ထားတယ်ပေါ့နော်ရှုံးပြီဆရာတို့စစ်ရှုံးပြီတဲ့မြန်မာတက်မတော်ကြီးကြာရှုံးသွားပြီရဲဘော်တို့ပြီးတာပြီးကြတော့ရှုံးပြီတဲ့ဆရာတို့စစ်ရှုံးသွားပြီတဲ့မြန်မာတက်မတော်ကြီးကြာရှုံးသွားပြီတဲ့နော်ရဲဘော်တို့ပြေးတာပြေးကြတော့တဲ့နော်မိုးဟင်းကအေမီဇန်လိုပဲအကြမ်းမြင်နေရနေရှာတာပေါ့နော်နောက်တစ်ခုကတရုတ်ကအလိုရှိနေတဲ့လောက်ကင်ကြားဖြန့်ဂိုင်းကောင်းဆောင်တရုတ်ကဖန်ဝယံထုတ်ထားတဲ့ကြားဖြန့်ဝယံပြေးတယ်အဲ့ဒီကြားပြဝယံပြီးတွေကိုအခုကိုကန့်တိုက်ပွဲတုန်းကမဲအောင်လိုက်ကရဟတ်ရင်နေနဲ့ခေါ်ပြီးတော့နတ်ဆန်လေးတက်နတ်ဆန်စခန်းနေထဲမှာတွားပြီးဖွက်ပေးထားတယ်နော်နတ်ဆန်လေးတက်နတ်ဆန်စခန်းနေထဲမှာတွားဖွက်ပေးထားတယ်ပေါ့နော်အဲ့ဒီထဲမှာဆိုရင်တေးသေးချာချာလုံးညိုကြီးအဆောက်အရှောက်တွေနဲ့သူတို့နေနေကြတယ်ပေါ့နော်ဒါတရုတ်ကဖန်ဝယံထုတ်ထားတဲ့တရုတ်ကအလိုရှိနေတဲ့ကြားဖြတ်ဂိုင်းကောင်းဆောင်ဘသူတွေလဲဆိုရင်ဟာပယ်ဆောက်ချိန်ပယ်ရင်ချံလီရင်ချိန်နောက်ပယ်ရင်လံဥဝိဟိုင်ရင်ဝိယုံဝိချင်ရှုံလိုကြန့်ရှံလျိုကြည်ကြွံလျိုကြိတ်မောက်ชุยลောက်ผ่าซะแล้วตะยุกก็พันวยันทุบท่าได้จ้าဖြတ်ไกลก้องซองไอ้จ้าဖြတ်ไกลก้องซองนี่ก็แม่หย่องไหลเนี่ยกุญีเนี่ยลောက်ไก่ก็นี่ပြီးတော့แม่หย่องไหลก็ลีเนี่ยขอทวပြီးတော့ณัสันลีแตณัสันสะคั้นนี่แหละมาตะแกลงโจยอาสอกๆนี่เนี่ยตั้วပြီးผ่ไปท่าได้ป่ะเนาะผ่ไปท่าได้ป่ะดาหาแม่หย่องไหลเนี่ยตะยุกသဘောထားကိုတင်းမာစေမဲ့ဒါအကြောင်းတရားတွေပေါ့ဗျာအကြောင်းတရားတွေပေါ့ဒါကြောင့်မင်းအောင်လိုင်းရဲ့တင်းယုံနဲ့ကသဘောထားတွေတင်းမာနေဦးမှာပဲသူလိုရှိနေတဲ့ကြားပြန်ခိုင်းကောင်းဆောင်တွေကိုမင်းအောင်လိုင်းကိုယ်တိုင်ကာကွယ်ပေးထားတာဘာကြောင့်မင်းအောင်လိုင်းကအဲ့ဒီလိုကာကွယ်ပေးရတာလဲဆိုရင်ဘဝဟိုးအရှိလိုက်တွေမှာလည်းဒါတွေပြောပြခဲ့ပြီးသားမင်းအောင်လိုင်းကိုယ်တိုင်ကြားပြန်ခိုင်းကောင်းဆောင်နော်သူရဲ့သားသမီးကင်သီရီတမုံတို့အောင်ပြည့်စုံတို့ကိုယ်တိုင်လူယုံတော်ထွန်းမင်းလက်ကိုထိုင်းမှာမွေးစည်းဝါးတွေလှုပ်ခိုင်းတယ်။ဟောအခုကြားဖြတ်ခိုင်းတွေလှုပ်ခိုင်းတယ်။အဲ့ဒီထွန်းမင်းလက်ကြီးကိုလည်းပဲမွေးစည်းဝါးလှုပ်မှုကြားဖြတ်ခိုင်းတွေမှာပါဝင်ပတ်သက်မှုတွေနဲ့ထိုင်းကပိုင်ဆိုင်မှုတွေအကုန်သိပြီးတော့ထွန်းမင်းလက်ကြီးကိုအခုထောင်ထဲမှာထားတာအဲ့ဒီထုံးမင်းလက်ကြီးကိုဘသူခိုင်းတာလဲဆိုတော့မဲအောင်လိုင်းရဲ့သားသမီးတွေခိုင်းတာ။ဒါကြောင့်တန်းရွှေတို့ခင်ညို့တို့သိန်းစိန်တို့
ဒီစစ်တဲ့အရာကြီးတွေအကုန်လုံးဘာကြောင့်ချမ်းသာလာခဲ့တာလဲဒီကြားဖြတ်နေကြောင့်ချမ်းသာလာခင်ညွန်ကြီးကိုတန်းရွှေဖမ်းတယ်ဘာတဲ့ဖမ်းလဲဒီကြားဖြတ်နေပဲဖမ်းတာပဲဝိစီဝါနေပဲဖမ်းတာပဲနော်မဲအောင်လိုင်းကိုယ်တိုင်ကျိုင်းတုံအခုကိုကက်နေချားဆောက်တက်မှာသူကိုယ်တိုင်အရာရှိဖြစ်ခဲ့တာလေအဲ့ဒီတော့ကမဲအောင်လိုင်းကမချမ်းသာသေးဘူးတာမန်စစ်သားတယောက်ပဲရှိသေးတယ်။တာမန်အရာရှိတယောက်ပဲရှိတယ်။ဟော၊ကျိုင်းတုံဘက်ကိုကံဘက်ကိုနေကြားဆောက်အရာရှိအနေနဲ့တာဝင်လဲကြလဲကြရော။မဲအောင်လိုင်းနှိမ့်ချညာချင်းချမ်းသာသွားတယ်။မဲအောင်လိုင်းကြည်ကြည်တက်ချမ်းသာသွားတယ်။စဉ်းစားကြည့်။အဲ့တော့မဲအောင်လိုင်းဟာကြားဖြတ်နေတဲ့နည်းနည်းလေးပတ်သက်တာမဟုတ်အများကြီးပတ်သက်တာသူကိုယ်တိုင်ကျိုင်းတုံတို့ကိုကန်းတို့မှာเนาะနေကြဆောက်တက်အရာကြီးဖြစ်ခဲ့တယ်အဲ့ဒီအရာကြီးဖြစ်ခဲ့စဉ်တုန်းကသူကိုယ်တိုင်သူ့ဘဝရှိအတွက်ချမ်းသာဖို့အတွက်ဒီကြဖြတ်နေကိုပါဝင်လှုပ်ဆောင်ခဲ့တယ်ပေါ့နော်ဒါကြောင့်ဒီကြဖြတ်လုပ်ငန်းရှင်တွေအကုန်လုံးကမဲအောင်လိုင်းရဲ့ပါတနာတွေပဲပလင်းတူဘူးစိုးတွေကြီးပဲအဲ့တော့အဲ့ဒီပါတနာတွေအဲ့ဒီပလင်းတူဘူးစိုးတွေကိုအခုမဲအောင်လိုင်းကအာနာသိမ့်တော့နော်တရုတ်ကအလိုရှိနေတာတောင်မှတရုတ်လက်ထက်ကိုမအပ်ဖဲနဲ့နန်းဆန်လေတက်မှာသွားပြီးဖွက်ပေးထားတယ်သူကအဲ့ဒီပါတနာတွေပလင်းတူဘူးစိုးတွေကိုတရုတ်လက်ထက်ကိုအပ်ပေးလို့လည်းမရပြန်ဘာလို့မရတာလဲဆိုတော့ခေါင်းလိအကုန်ဖြစ်နေမှာလीတရုတ်လက်ထက်ရောက်လိုက်လို့တရုတ်ကစစ်ကြောကြီးမှာစစ်လိုက်ရဲ့ဒီကြဖြတ်နဲ့ဆက်နွယ်ပတ်သက်နေတဲ့တနွယ်ငင်ဒဇင်ပါဆိုမဲအောင်လိုက်ဒီအကုန်ပေါ်ကုန်မှာမဲအောင်လိုက်ဒီအကုန်ပေါ်ကုန်မှာအဲ့တော့မဲအောင်လိုက်ကတရုတ်လိုကြည့်နေတဲ့သူတွေကိုပေးနေအောင်မှာအသေးပဲပြီးမှာအရှင်မပေးဘူးအသေးပဲပြီးမှာအရှင်မပေးဘူးဘာဖြစ်လို့လဲအရှင်ပေးလိုက်ရင်တနွယ်ငင်ဒဇင်ပါမဲအောင်လိုက်မှာအကုန်ပေါ်ကုန်မှာတရုတ်နိုင်ငံကပြည်သူလူထုကလည်းပဲတရုတ်အစိုးရကိုဒါတောင်းဆိုနေတာရှိတယ်လीเนาะကြားဖြန့်ဂိုင်းကောင်းဆောင်ဟာမင်းအောင်လိုင်းဖြစ်ပါတယ်ဒါကြောင့်မင်းအောင်လိုင်းကိုဖမ်းပြီးတော့အရေးယူပေးပါတရုတ်အစိုးရကိုယ်တိုင်ကလည်းပဲသူတို့ကြားဖြန့်လုပ်ငန်းကမြန်မာပြည်ရဲ့ဘဏ်ထဲမှာထည့်သွင်းထားတဲ့အမေရိကန်ဒေါ်လာဘီလီယံ200ကျော်ကိုပြန်ပေးပါဆိုပြီးတောင်းနေတာလည်းရှိတယ်လीအဲ့တော့မင်းအောင်လိုင်းအတွက်ကဒါမလွယ်ဘူးပေါ့เนาะမလွယ်ဘူး